မင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့နိုင်လင်းထောင်းပါကျွန်တော်တို့ဒီနေ့ဒီသင်ခန်းစာမှာဆိုရင်ကျွန်တော်တို့ရဲ့ဒီဓာတ်ပုံတွေเนาะဓာတ်ပုံတွေအားလုံးကိုကျွန်တော်တို့ကဒီ PDF file လေးအနေနဲ့ကျွန်တော်တို့ဖိုင်တစ်ဖိုင်နဲ့စုစည်းထားတဲ့နေလေးပါเนาะဒါလေးကကျွန်တော်တို့ပေးရတဲ့သဘောတရားချင်းတူလဲဆိုရင်ကျွန်တော်တို့ဒီကိုယ့်ရဲ့ကုမ္ပဏီကကျွန်တော်တို့ဒီအရေးကြီးတဲ့ data အချက်လက်တွေဒါမှမဟုတ်ဒီကိုယ့်ရဲ့ personal အမှတ်တရဓာတ်ပုံလေးတွေเนาะဒီလိုမျိုးဓာတ်ပုံလေးတွေအားလုံးဒေတာအချက်လက်လေးတွေအားလုံးကိုပုံနေကျွန်တော်တို့အများကြီးရှိတာအောင်မှကျွန်တော်တို့ကဒီ PDF format အနေနဲ့ ဒီဖိုင်လေးတစ်ဖိုင်နဲ့ကျွန်တော်တို့စုစည်းထားတယ်เนาะအခုကျွန်တော်တို့ဒီမြင်သာအောင်ပြောရမယ်ဆိုရင်အခုကျွန်တော်တို့ဒီအွန်လိုင်းမှာနေပြီးတော့အလုပ်လျှောက်လွှာတွေကျွန်တော်တို့တင်ကြတယ်เนาะအလုပ်လျှောက်လွှာထားပါတော့ကိုကဒီ graphic designer တယောက်အနေနဲ့ကျွန်တော်တို့ကအလုပ်လျှောက်ချင်တယ်graphic designer တယောက်အနေနဲ့လုပ်လျှောက်ချင်တဲ့ဆိုရင်သူကဆိုရင်ဒီကိုယ့်ရဲ့ကိုယ့်ရေးကိုယ်တာအချက်လက်တွေရေးထားတဲ့ကျွန်တော်တို့ဒီ CV form လို့မယ်ပြီးရင်ကျွန်တော်တို့ရဲ့ဒီသက်ဆိုင်ရာ certificate တွေကျွန်တော်တို့လိုမယ်เนาะပြီးရင်နောက်တစ်ခုကကျွန်တော်တို့ဒီ graphic designer မှာဆိုရင်ကိုယ်ဆွဲထားတဲ့ဒီ design sample လေးတွေပါကျွန်တော်တို့ပို့ပေးနေရဆိုရင်သိပ်ပြီးတော့ကျွန်တော်တို့သဘာဝမကျဘူးเนาะဒီလိုမျိုးအကောင်မျိုးမှာဆိုရင်ကိုယ့်ရဲ့ဒီကိုယ့်ရေးကိုယ်တာအချက်လက်ထဲမှာကျွန်တော်တို့ဒီဒေတာအချက်လက်တွေကျွန်တော်တို့ရေးထားရလက်ရှိမယ်ပြီးရင
ောင်ကျွန်တော်တို့ဒီစုစည်းပေးပြီးတော့မှဒီရဲ့ PDF ဖိုင်လေးကိုပဲကျွန်တော်တို့ဒီ Viber နဲ့ပဲဖြစ်ဖြစ် email နဲ့ပဲဖြစ်ဖြစ်ကျွန်တော်တို့ပို့ပေးလိုက်တဲ့ဆိုရင်ပို့ပြီးတော့ကျွန်တော်တို့ကောင်းတယ်เนาะကြည်ရတဲ့လူလဲ file တစ်ဖိုင်နဲ့ဖွင့်လိုက်တာနဲ့အကုန်လုံးကိုကျွန်တော်တို့ကြည်ရတယ်အကုန်လုံးကျွန်တော်တို့ဒီရိုးရှင်းရိုးရိုးရှင်းရှင်းလေးပဲကျွန်တော်တို့ဖြစ်သွားမယ်နောက်ကွာဒီပုံတွေတခုချင်းလိုက်ပြီးတော့ပုံမယ်ဆိုရင်ပုံတွေကပြန့်ကျဲနေတာဘယ်ဟာအစဘယ်ဟာအဆုံးကြည့်ရမှန်းလဲကျွန်တော်တို့မသိဘူးဖြစ်နေတယ်။နောက်အခုဒီလိုမျိုးလေးကျွန်တော်တို့ဒီ PDF file အနေနဲ့စုစည်းထားရဲဆိုရင်ကိုယ့်ရဲ့ပုံတွေအလုံးကိုကျွန်တော်တို့ဒီ PDF file လေးကိုဖွင့်လိုက်တာနဲ့အစင်လိုက်လေးပဲကျွန်တော်တို့လိုက်ပြီးတော့မှကြည့်လို့ရမယ်။နောက်ဒီလိုပဲကျွန်တော်တို့ရဲ့ဒီ CV form မှမဟုတ်ဘူးကိုယ့်ရဲ့အမတ်တရဓာတ်ပုံလေးတွေကိုယ့်ရဲ့ company ကကျွန်တော်တို့အရေးကြီးတဲ့ data အချက်လက်ပုံလေးတွေကိုလည်းကျွန်တော်တို့ရဲ့ဒီ PDF fileအနေနဲ့ file တစ် file နဲ့ကျွန်တော်တို့စုစည်းထားလို့ရတယ်เนาะဒီလိုမျိုးကျွန်တော်တို့စုစည်းတဲ့အခါမှာဆိုရင်ကျွန်တော်တို့ဒီ PDF format အနေနဲ့ file တစ် file နဲ့စုစည်းတဲ့အခါမှာကျွန်တော်တို့ဒီပြုတ်လုံးလို့ရတဲ့နီလန်းတွေကကျွန်တော်အများကြီးပဲရှိတယ်เนาะဒီထဲကမှကျွန်တော်တို့ကတော့ဒီအကောင်းဆုံးဆုံးနီလန်းလေးတစ်ခုဖြစ်တဲ့ PowerPoint ကိုအသုံးပြုပြီးတော့ပဲကျွန်တော်ကတော့ပြုတ်လုံးပြပေးမယ်เนาะ PowerPoint ဆိုတဲ့ software ကိုကျွန်တော်တို့အသုံးပြုပြီးတော့မှဒီရဲ့ PDF format အနေနဲ့ကျွန်တော်ကတော့ပြောင်းပြပေးမယ်တခြားလုံးလို့ရတဲ့နီးလည်းကျွန်တော်တို့အများကြီးပဲရှိတယ်နော်အခုဒီမှာတော့ကျွန်တော်ကဒီ PowerPoint ကိုအသုံးပြုပြီးတော့မှပြည့်လုံးမှဖြစ်တဲ့အတွက် PowerPoint software လို့ကိုဖွင့်မယ်နော်ကျွန်တော်တို့အခုဒီမှာ start ထဲကနေပြီးတော့ all program မှာကျွန်တော်တို့ဒီမှာ PowerPoint ဆိုပြီးတော့မှရိုက်ရှာလိုက်မယ် search bar မှာကျွန်တော်တို့ PowerPoint ဆိုပြီးရိုက်ရှာလိုက်မယ်အခုဒီမှာ PowerPoint 2016လေးတွေ့ပြီနော်သူ့ကိုကျွန်တော်တို့ဖွင့်လိုက်တယ်ဒီထဲမှာဆိုရင်ကျွန်တော်တို့အခုဒီမှာ blank presentation ဆိုတဲ့ကျွန်တော်တို့ဒီစာရွက်လေးကိုကျွန်တော်တို့ယူလိုက်ဒီ slide လေးကိုယူလိုက်တယ်နော်အခုကျွန်တော်တို့ဒီမှာPowerPoint နဲ့ကိုကျွန်တော်တို့ရသွားပြီ။နောက်ဒီနေရာလေးမှာကျွန်တော်တို့ရဒီ PowerPoint software ထဲမှာကိုယ့်ရဲ့ဒီ data အချက်လက်တွေအခုဒီမှာတော့ကျွန်တော်တို့ဒီ CV file လေးကိုလုတ်ပြပေးမယ်။နော် CV file လေးရကျွန်တော်တို့ပို့ပြီးတော့မှမြင်သားတယ်ထင်တယ်။ဒါကြောင့်ကျွန်တော်တို့ဒီ CV file လေးကိုကျွန်တော်တို့ဒီ PDF file အနေနဲ့ဓာတ်ပုံလေးတွေကိုကျွန်တော်တို့စုစည်းပြပေးမယ်။အခုဒီထဲမှာကျွန်တော်တို့က PowerPoint ထဲမှာ CV file လေးကို PDF file ပြုတ်လုံးမှာဖြစ်တဲ့အတွက်ကိုပြုတ်လုံးချင်တဲ့ပုံလေးတွေကိုကျွန်တော်တို့ဒီမှာဒီ slide လေးထဲမှာထည့်ပေးရမယ်။နော်ဘယ်လိုမျိုးထည့်ရမလဲဆိုရင်အခုကျွန်တော်တို့ဒီမှာ textbook လေးထဲမှာတစ်ချက်ကျွန်တော်ရေးပြပေးထားတယ်နော်အခုဒီမှာဘယ်လိုပြုလုပ်ရမလဲဆိုရင် insert တက်ထဲကနေပြီးတော့ photo album မှာမိမိ pdf ဖိုင်ပြုလုပ်ချင်တဲ့ဓာတ်ပုံတွေကိုထည့်ပါတဲ့နော်ဓာတ်ပုံတွေကိုထည့်ပေးရမယ်ဘယ်လိုမျိုးထည့်ရမလဲဆိုရင် file and disk ဆိုတဲ့ထဲကနေပြီးတော့မှရွေးပြီးတော့မှထည့်ပေးရမယ်နော် file and disk ဆိုတဲ့ထဲကနေပြီးတော့ရွေးပြီးတော့ထည့်မယ်ပြီးရင် create ပြုလုပ်ရမယ်အခုဒါဆိုရင်ဒီထဲကအတန်းလေးကျွန်တော်တို့လိုက်ပြီးတော့မှပြုလုပ်ကြည့်လိုက်မယ်နော် PowerPoint software တွေကိုကျွန်တော်တို့ဝင်မယ်ပြီးရင်ကျွန်တော်တို့အခုဒီမှာ insert တက်ထဲကနေပြီးတော့မှ photo album ဆိုတဲ့ထဲကိုဝင်မယ်နော် photo album ထဲကနေပြီးတော့မှအခုကျွန်တော်တို့ဒီမှာ file and disk ဆိုတဲ့ပေါင်လေးကျွန်တော်တို့ရှိတယ်အခုဒီရဲ့ file and disk ဆိုတဲ့ပေါင်လေးတွေကနေပြီးတော့မှကျွန်တော်တို့အခုဒီမှာတစ်ချက်နှိပ်လိုက်တာ ਨੇ
ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့ကျွန်တော်တို့ဒီမှာဓာတ်ပုံနေထားတဲ့နေရာကိုကျွန်တော်တို့ရောက်သွားတယ်။နောက်ဒီထဲကမှကျွန်တော်တို့ဒီမှာကိုပြုလုပ်ခြင်းနဲ့ဓာတ်ပုံလေးတွေကိုကျွန်တော်တို့ရှာမယ်။အခုဒီမှာကျွန်တော်ဒီ CV form လေးပြုလုပ်ဖို့ရအတွက်ပုံလေးတွေစုပေးထားတာရှိတယ်နော်။အခုကျွန်တော်တို့ဒီမှာဒီပုံလေးအားလုံးကိုကျွန်တော်တို့ကဒီမှာ control in the select all ပေးလိုက်မယ်။အခုကျွန်တော်တို့ဒီမှာ insert ဆိုပြီးတော့ထည့်လိုက်မယ်နော်။အခုဒီလိုမျိုးလေးထည့်လိုက်တဲ့အခါမှာဆိုရင်သူကဆိုရင်ပုံရေးအတွက်73ပုံကျွန်တော်တို့ရောက်နေတယ်နော် create ဆိုပြီးတော့မှကျွန်တော်တို့ပြုလုပ်လိုက်မယ်။ create ကိုကျွန်တော်တို့တစ်ချက်နေလိုက်တယ်။အခုဒါဆိုရင်ကျွန်တော်တို့ဒီမှာတစ်ချက်ကြည့်လိုက်မယ်။create ကိုနှိပ်လိုက်တာနဲ့သူအားဆိုရင်အခုဒီမှာ slide လေးတွေအနေနဲ့ကျွန်တော်တို့ဒီရဲ့အ PowerPoint နဲ့မှာကျွန်တော်တို့ assignment လေးတွေ့သွားတယ်เนาะအခုဒီထဲမှာကျွန်တော်တို့ကဒီမှာဆိုရင်အပေါ်ဆုံးမှာကျွန်တော်တို့ဘွဲ့လက်မှတ်ကြီးတွေကျွန်တော်တို့ရောက်နေတယ်เนาะအောက်မှာကျွန်တော်တို့ဒါတွေကကျွန်တော်တို့ရောက်နေတယ်အခုဒါလေးတွေကျွန်တော်တို့နေရာအစင်ကြာလေးပြန်ပြီးတော့ထားမယ်အခုဒီမှာ CV form ကိုရာအချက်လက်တွေရေးတဲ့ကောင်ကဟိုအောက်ဆုံးနောက်ကျွန်တော်တို့ရောက်နေတယ်သူ့ကိုကျွန်တော်တို့အပေါ်ဆုံးတင်မယ်နော်မောင်ရဲ့လက်ကလစ်နဲ့ဖိပြီးတော့သူ့ကိုကျွန်တော်တို့ဒီမှာ photo ever ဆိုတဲ့အောက်ကိုကျွန်တော်တို့ထားလိုက်မယ်အခုဒါဆိုရင်ဒါကကျွန်တော်တို့ကာဗာလေးဖြစ်မယ် photo ever ကာဗာလေးဖြစ်မယ်အောက်ကိုဆွဲလိုက်တာနဲ့ကျွန်တော်တို့ကဒီမှာကိုရေးကိုတာအချက်လက်လေးလာမယ်နော်ကိုရေးကိုတာအချက်လက်လေးပြီးပြီဆိုရင်ဘွဲလက်မှတ်တွေလာမယ်ပြီးရင်ကျွန်တော်တို့ဒီမှာထောက်ခံစာတွေလာမယ်နော်ထောက်ခံစာတွေလာပြီးပြီဆိုမှကျွန်တော်တို့ဒီကိုဆွဲထားတဲ့ဒီဇိုင်း sample လေးတွေဓာတ်ပုံလေးတွေကျွန်တော်တို့လာမယ်နော်အခုဒီလိုမျိုးလေးတွေအစင်တကြားပြလုပ်မယ်အခုဒီရဲ့ကျွန်တော်တို့ဒီ photo element ဟာဆိုရင်သူ့ရဲ့ site ကိုကျွန်တော်တို့ကဘလောက်ထားချင်တာလဲကျွန်တော်တို့ထားလို့ရတယ်နော် site လေးလည်းကျွန်တော်တို့သတ်မှတ်လို့ရတယ်ပြီးရင်ကျွန်တော်တို့ဒီမှာသူ့ရဲ့ design လေးတွေလည်းကျွန်တော်တို့ရွေးလို့ရတယ်ဘယ်ထဲကနေရွေးမလဲဆိုရင် design တက်ထဲကနေပြီးတော့ကျွန်တော်တို့ရွေးမယ်နော် design တက်ထဲကနေပြီးတော့မှကျွန်တော်အခုဒီမှာဒီရဲ့ design လေးကိုကျွန်တော်တို့ရွေးလိုက်မယ်နော်အခုဒီ design လေးကိုရွေးလိုက်မယ်သူအားဆိုရင်သူ့ရဲ့ကျွန်တော်တို့ဒီမှာ photo ever site ကိုကျွန်တော်တို့ကဒီရဲ့ site ကြီးကျွန်တော်တို့မကြိုက်ဘူးသူ့ကိုကျွန်တော်တို့ဒီ site တွေပြန်ပြီးတော့ပြောင်းမယ် site တွေလည်းပြောင်းလို့ရတယ်ဘယ်ရနေပြောင်းအောင်မလဲဆိုရင် design တက်ထဲကနေပြီးတော့မှအခုဒီမှာ slide site ဆိုတဲ့နေရာလေးရှိတယ်သူ့ကိုတစ်ချက်နေလိုက်မယ်အခုဒီမှာ stand ကလေးလက်မှသုံးလက်မှထားချင်တာလားအခုဒီမှာ16လက်မှ9လက်မှကျွန်တော်တို့ထားချင်တာလားအခုလက်ရှိဝင်နေတဲ့ site အားဆိုရင်16လက်မှ9လက်မှ site ကိုကျွန်တော်တို့ဝင်နေတယ်အခုဒီကောင်နေမထားချင်ဘူးကျွန်တော်တို့ကဒီမှာ custom slide size ဆိုတဲ့နေရာမှာအခုကျွန်တော်တို့ကဒီ CV form ဖြစ်တာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီမှာ A4 ကိုကျွန်တော်တို့ရေးပြီးထားချင်တယ်ရတယ်ကျွန်တော်တို့ A4 နဲ့ကျွန်တော်တို့ထားမယ်နော် A4 ကိုမှကျွန်တော်တို့ကဒီမှာ portrait လား landscape လားကျွန်တော်တို့ရွေးလို့ရတယ်နော်အခုဒီမှာတော့ portrait ရေးလိုက်မယ်ကျွန်တော်တို့ဒီမှာအထောင်လိုက်ပဲထားချင်တာဖြစ်တဲ့အတွက်ပေါ့နော်အခုဒါလေးတွေရွေးပြီးပြီဆိုရင်ကျွန်တော်တို့ okay ဆိုပြီးတော့ပေးမယ်ပြီးရင်ကျွန်တော်တို့ဒီမှာ unsure face ဆိုပြီးတော့ကျွန်တော်တို့ပြုလုပ်ကြည့်လိုက်မယ်နော်အခုဒါဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ရဲ့ DCV form လေးရဆိုရင်ဒီ A4 စာရွက်လေးပုံမှာကျွန်တော်တို့ရောက်သွားတယ်နော်အောက်ကိုကျွန်တော်တို့ဆွဲကြည့်လိုက်မယ်ကျွန်တော်တို့အခုဒီမှာသူ့ရဲ့ CV form စာရွက်ရဆိုရင်သိနေတယ်ကျွန်တော်တို့ဒီမှာချဲ့လိုက်မယ်နော်အခုဒီမှာ lesson data လေးကို arrow key လေးနဲ့ကျွန်တော်တို့လိုက်ပြီးတော့မှနေရာအထားအသုံးလေးတွေရွှေ့လို့ရတယ်အောက်ကစာရွက်တွေကိုလည်းကျွန်တော်တို့အခုဒီလိုပဲလိုက်ပြီးတော့မှကျွန်တော်တို့ချိန်ပေးမယ်ကိုဒီမှာเนาะဒီလိုမျိုးလေးတွေကျွန်တော်တို့လိုက်ပြီးတော့မှချိန်ပေးမယ်အခုဒီအောက်ကစာရွက်တွေလည်းဒီပုံစံပဲလိုက်ပြီးတော့ကျွန်တော်တို့ချိန်ပေးဖို့လိုမယ်เนาะအခုဒီမှာထားပါတော့ဒီလိုပဲကျွန်တော်တို့ထားလိုက်တော့เนาะဒီအောက်မှာရှိတဲ့ပုံလေးတွေလည်းနည်းနည်းလေးလိုက်ပြီးတော့မှကျွန်တော်တို့ကြည့်လိုက်မယ်ဒါလေးလည်းကျွန်တော်တို့ထားလိုက်တော့เนาะဒီပုံစံလေးပဲကျွန်တော်ထားလိုက်တော့ပါမယ်အခုဒါဆိုရင်ကျွန်တော်တို့ရဲ့ဒီမှာ CV form လေးမှာဆိုရင်ကျွန်တော်တို့ဒီမှာ photo event ဆိုတဲ့ကျွန်တော်တို့စာသားလေးเนาะအပေါ်ဆုံးမှာရှိတဲ့ photo ever ဆိုတဲ့စာသားလေးကိုကျွန်တော်တို့ photo ever ဆိုပြီးတော့မရေးဘူးကျွန်တော်တို့အခုဒီမှာcv form ဆိုပြီးတော့ရေးမယ်เนาะအောက်မှာဆိုရင်ကျွန်တော်တို့အခုဒီမှာနာမည်ရေးလိုက်မယ်အခုဒီမှာနော် CV form နိုင်နေထောဆိုပြီးတော့ကျွန်တော်တို့ရေးလိုက်မယ်အခုဒီလိုမျိုးလေးတွေလည်းကျွန်တော်တို့စာရေးရေးပြီးသွားပြီပြီးရင်ကျွန်တော်တို့အခုဒီမှာတစ်ချက်ကြည့်လိုက်မယ်သူ့ရဲ့အောက်မှာဆိုရင်ကျွန်တော်တို့ဒီမှာသူ့ရဲ့ background ကကျွန်တော်တို့ထည့်ထားတဲ့ design background ကိုကျွန်တော်တို့ဝင်နေတယ်ဒီရဲ့ design background ကိုကျွန်တော်တို့မကြိုက်ဘူးနော်အခုဒီမှာဒီရဲ့ design background နေကျွန်တော်တို့မကြိုက်ဘူးသူ့ကိုပြန်ပြီးတော့မှ background လေးတွေပြောင်းချင်တယ်ဆိုရင်လည်းရတယ်အခုကျွန်တော်တို့ဒီမှာ design တက်ထဲကနေပြီးတော့ format background ဆိုပြီးတော့ကျွန်တော်တို့ရှိတယ်န
အခုဒီထဲကနေပြီးတော့ကျွန်တော်တို့ဒီမှာ နော်ပတ်တန်ဖေးဆိုရင်လည်းပတ်တန်ဒီဇိုင်းလေးကိုစိတ်ကြိုက်ပတ်တန်ဒီဇိုင်းလေးကျွန်တော်တို့ရွေးချယ်ပြီးတော့ထည့်လို့ရတယ်နော်ကိုစိတ်ကြိုက်ကျွန်တော်တို့လိုက်ပြီးတော့ထည့်မယ်ဒီထဲမှာတော့ဒါတွေကအသိပ်ပြီးတော့အရင်ရေးမကြည့်ပါဘူးနော်အဓိကကျွန်တော်တို့ဒီမှာ solid face ဆိုရင်အခုဒီမှာ ကောင်းစင်ပေးထားတယ်စေအပ်တိုက်ဆိုတဲ့နေရာမှာပါဝါပွိုင်းပရက်ဇန်တေးရှင်းဆိုပြီးဝင်နေတယ်သူ့ကိုကျွန်တော်တို့ကဒီမှာ PDF format လေးကိုရွေးပြီးတော့မှာစေဆိုတာကိုကျွန်တော်တို့တစ်ချက်နေလိုက်မယ်ဒီထဲကနေပြီးတော့ကျွန်တော်တို့ဒီမှာ ဒီ ဓာတ်ပုံဒေတာအချက်အလက်တွေပဲဖြစ်ဖြစ်အပုံတွေအများကြီးကိုကျွန်တော်တို့ရဲ့ဒီ PDF file အနေနဲ့ကျွန်တော်တို့ဒီစုစည်းပြီးတော့မှဒီတင်ထားလို့ရတယ်เนาะအခုဒီလိုမျိုးလေးကျွန်တော်တို့တင်ထားလို့ရတယ်အခုဒါဆိုရင်ကျွန်တော်တို့ဒီမှာတစ်ချက်ကြည့်လိုက်မယ်เนาะကျွန်တော်တို့ဒီမှာ PDF file လေးကိုပဲကျွန်တော်တို့ပို့ပေးလို့ရသွားပါပြီ။နော်အခုဒါဆိုရင်ကျွန်တော်တို့ဒီရဲ့နီလန်လေးအတိုင်းပဲကျွန်တော်တို့ရဲ့ဒီပုံနေ CV file လေးကိုအခုလိုမျိုး PDF format အနေနဲ့ကျွန်တော်တို့ပြောင်းလဲပြီးတော့မှလောက်ထားနိုင်ပါတယ်။တကယ်လို့ကိုလောက်တဲ့အခါမှာဒီမရတဲ့နေရာလေးတွေရှိတယ်မလောက်တတ်တဲ့နေရာလေးတွေရှိရယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မှမင်းမြတ်လို့ရပါဘူး။အခုဒါဆိုတော့ကျွန်တော်ဒီသင်ခ